ကဲဒါဆိုရင်တော့ပြည်သက်ကြီးကထိုင်ရန်ရဲ့ရင်းနှင်းစကားတန်လေးလည်းနားထောင်ကြပါဘောနော်ထိုင်ရန်ကိုပြန်လဲဖိတ်ခေါ်ပါရယ်မင်္ဂလာပါကြီးမင်္ဂလာပါခင်ဗျာဟုတ်ပြီဗျာကဲဒါဆိုရင်ကျွန်တော်တို့အခုဖြော်ပြပေးသွားတဲ့အတွက်လည်းအရင်ဆုံးကျေးဇူးတင်တယ်ဆိုတဲ့အကြောင်းပြောချင်တယ်အဲ့ဒီဒီသချင်းမုန်းတယ်ဆိုပြီးမဲ့သချင်းလေးကတော့YouTube မှာလည်းတော်တော်များအားပေးတယ်ဆိုတော့ဒီဟာလေးပြန်ပြီးအမှတ်ရဆိုရတဲ့အကြောင်းလေးပြောပြပါပါသချင်းအကြောင်းလေးလည်းပြီးတော့နည်းနည်းလေသံတကယ်အထဲထဲကနေခန်းစားချက်တွေပေါ်ပြီးတော့လို့ဖန်တီးထားတဲ့သချင်းလိုပဲနော်ဟုတ်အဲ့သချင်းကကျွန်တော်မမေရကျွန်တော်ပထမဆုံးထွက်တဲ့ကူရောစီရီရဲ့အဲ့လိုပေါ့နော်အသေးအကွက်တချင်းပေါ့လူတွေကျွန်တော်ပရိသတ်တွေအရင်စကြိုက်ခဲ့တဲ့တချင်းအဲ့တချင်းကပြီးတော့လေအဲ့လိုကျွန်တော်ရဲ့ခံစားချက်တွေတော်တော်များများပေါ့အဲ့လိုဖဲ့ပြီးတော့ထည့်ပြီးရေးထားတဲ့တချင်းဩအရင်နည်းများတယ်အရင်နည်းများတယ်အဲ့လိုမျိုးတချင်းကလို့နောက်တစ်ပုတ်ထပ်ရေးပါဆိုရင်တော့အဲ့လိုရေးဖို့မလွယ်တဲ့ဟာပေါ့နော်တကယ်အစ်စ်မန်ဆိုတော့အစ်စ်မန်တွေဆိုတော့အဲ့လိုတချင်းတစ်ပုတ်ပါအဲ့တချင်းကိုဒီနေ့ပြန်ဆိုရဲဆိုတာလေပရိသတ်တွေကပြန်တောင်းဆိုနေရလဲရှိရယ်တချင်းဟောင်းလေးတွေပြန်လုပ်ပေးပါဆိုတော့ဒီတချင်းလေးကိုအမှတ်တရအနေနဲ့ဒီနေ့ connection မှာပြန်ဆိုပေးပြတ်တာပါ။ဟုတ်ဟုတ်ပြီ။ကဲပထမဆုံးထိုက်ရန်ကိုချီးကျူးကျင်တာကတော့အဲ့ဒီတချင်းအရေးသားလေးတွေခံစားချက်ပါအောင်ပရိသတ်ကိုထိအောင်ပြစ်နိုင်တယ်ပြီးတော့ music video လို့ပါလို့ဆိုရင်လည်းအရန်ကိုကိုကိုတိုင်းပေါ့နော်။ဟိုပေါ့ပေါ့တော်တော်မလုပ်ပဲနဲ့တေချာလေးလေးလက်လက်နဲ့အချိန်ယူပြီးတော့ပြင်ဆင်တာလေးတွေတွေ့ရတယ်။နောက်တစ်ခုက fashion ပိုင်းဆိုင်ရာပေါ့နော်။အဲရော fan တွေကိုလည်း view site တွေပေါ့။ဒါလေးတွေရောချီးကျူးစရာအများကြီးတွေ့ရပါတယ်။ Okay အဲ့တော့ထိုက်ရန်ဒီဂီတဘဝအစဆိုရင်ဘာပြောမလဲ။ဂီတဘဝအစဆိုရင်တော့ဘယ်အစပြောမလဲ။ကျွန်တော်တို့ဘယ်အစမလဲဆိုတော့ no more crime ပေါ့နော်။အဲ့တချင်းအစမယ်။ပြီးရင်တော့ 411 အဲ့လို 411 ပြီးရင်တော့ကျွန်တော်တကူတော့ခွေတွေပေါ့။ဂီတအစနှောင်းကတော့ဒီလိုပဲတချင်းဆိုကျင်နေတဲ့လူငယ်တယောက်ပေါ့တချင်းတွေကိုကိုယ်တိုင်လည်းမရေးတတ်သေးတော့ရေးတတ်အောင်လုပ်တယ်အဲရေးကြည့်တယ်ဆိုကြည့်တယ်တရက်တော့ပေါက်လာမယ်ဆိုပြီးလှုပ်ခေတာပေါ့အဲ့လိုပဲပြောမှာအဲ့လိုမျိုးဒီလမ်းကြောင်းပေါ်ရောက်သွားတဲ့အထောက်ကူပြုတ်သွားတဲ့လှုပ်ရှားမှုတစ်ခုဆိုရင်ပထမဆုံးသတိထားမိရပါဖြစ်မလဲဂီတလမ်းကြောင်းပေါ်မှာfour album အဲကျွန်တော်အဲ့လိုလေသူများနဲ့မတူတာကျွန်တော်အဲ့လိုဟိုကျွန်တော်ပေါ်လာရဆိုရှိရသူတို့ကတပုတ်ထဲနဲ့တနိုင်ငံလုံးအဲ့လိုဝုံငနေပေါက်သွားတာကျွန်တော်ထပ်အစောကြီးပဲကျွန်တော်အဲ့လိုမရှိဘူးကျွန်တော်အဲ့လိုဖြည်းဖြည်းချင်းစုရတာပေါ့နော်အဲဒီတခွေထုတ်လိုက်မှတခွေရဲ့မှာနှစ်ပုတ်လောက်ပါတာလေးကနေပေါက်ပြီးပရိသတ်ကနည်းနည်းရတယ်နောက်တခွေထပ်ထုတ်တယ်နောက်တခွေထုတ်တော့လေနောက်တခွေမှာအဲ့လိုတခွေ10ပုတ်ထဲမှာတပုတ်နှစ်ပုတ်လောက်ပေါက်တယ်ပရိသတ်နည်းနည်းထက်ရတယ်အဲ့လိုပဲပရိသတ်တွေကိုစုလာတာပေါ့နော်အဲ့တော့ကျွန်တော်မှာအဲ့လိုမျိုးအင်းငနေလို့ပြောစရာတခြင်းကနောက်ပိုင်းမှာပဲနည်းနည်းပုံများတာရှေ့ပိုင်းမှာတော့အဲ့လိုကြီးမရှိခဲ့ဘူးအဲဒါပေမဲ့ကိုကြိမ်ကြတော့တစ်တော့မှဘလူပြန်နေရပဲဒါပေမဲ့ကိုကောင်းကြီး personally ပေါ့နော်ဒီထက်ရန်ဆိုရင်ထက်ရန်ရဲ့တချင်းတွေကိုကြိုသိပြီးတော့ထက်ရန်ဘသူလဲဆိုတာမသိဘူးအဲ့လိုမျိုးအဲ့လိုနဲ့စသိတာဟုတ်လေထက်ရန်ကိုဘသူလူကိုမသိဘူးဟုတ်တချင်းကိုအရင်စသိတာဟုတ်လေပြီးတော့မှထက်ရန်ဆိုတော့ဩသူလားဆိုတော့အဲ့လိုမျိုးတော့ကိုကောင်းကြီးတို့ဒီလိုမျိုးဒီ TV channel တွေဟလာဒီလိုမျိုး interview တွေနဲ့ကြတော့မှဒါတို့ဒီလိုမီဒီယာကြီးလဲအကျေစုတင်ရမှာပေါ့ညီလေးကိုအခုလိုမျိုးဟိုဒါပြည်သက်နဲ့မိတ်ဆက်ပေးတဲ့ဟာမျိုးယူတော့အဲ့ဒါနဲ့မှဟောဒါပေမဲ့ထွက်လာတော့လေခုနပြောသလိုပေါ့ fashion ဘိုင်းဆိုင်ရာစာအဲ့လိုမျိုးပေါ့နော်အပြောဆိုအဲ့လားလုံးဝဒီတော်တော်ဒါတည်တည်သက်သက်ရှိပြီးတော့အဲ့လိုမျိုးပြိသက်နဲ့ဟောအားကြရတဲ့အတူယူရတဲ့အမှုပညာရှင်တယောက်ပေါ့နော်အဲ့ okay ကဲဒါဆိုရင်ကိုကောင်းကြီး4 album ကစပြီးတော့ပြိသက်ရင်ထဲကိုရောက်စေခဲ့တဲ့အဲ့ဒီလှုပ်ရှားမှုဆိုရင်ညီလေးအဲ့တော့ကဘာအမှတ်တရရှိမလဲ4 album 4 album ကတော့ကျွန်တော်တို့ဘဝတွေပေါ့ကျွန်တော်တို့ဒီ4ရောက်လုံးရဲ့ဘဝသူတို့တွေကိုအဲ့လိုတစ်စီချိုးနောက်ထပ် level တစ်ခုကိုထပ်တင်ပေးလိုက်တဲ့အဲ့မှာပေါ့နော်အဲအဲ့ဒါအဓိကကျေးဇူးတင်ရမှာတော့ဒီဘိုဝနာတိမ်မန်ပေါ့နော်ဘိုဝနာတိမ်မန်ကိုပိုဆန်းတို့ကိုချမ်းသာတို့သူတို့ကျေးဇူးတင်မှာပေါ့ဒါပေမဲ့အဲ့အေဗန်နဲ့မှာလဲကျွန်တော်၄ယောက်လုံးကလဲစူးစားတယ်ကျွန်တော်၄ယောက်နဲ့တချင်းနေရာလဲပေါက်တာဟုတ်ပေါက်တော့အမှတ်တရတွေကတော့ကျွန်တော်အဲ့၄ယောက်ကအမှတ်တရပေါ့ကျွန်တော်နောက်ထပ် generation တွေမှာကျွန်တော်တို့လိုမျိုးအဲ့လို၄ယောက်အဲ့လိုမျိုးအဲ့လိုကျွန်တော်တို့ထွက်လာတဲ့အဲ့လိုအဆူတော်ဆိုတော့နောက်ပိုင်းမှာတော်တော်ရှားသွားပြီပေါ့နော်ကျွန်တော်ခစ်ပြီးတော့နောက်ပိုင်းမှာအဲ့ generation ရက်သွားတာပေါ့နော်အဲ့တော့အဲဒီလို၄ယောက်မျိုးနောက်ထပ်လည်းထပ်ဆုံမှုကလည်းမလွယ်နောက်ထပ်ထွက်လာဖို့ကြောင့်လည်းတော်တော်လေးကို၄ယောက်ကတော်တော်ညင်ညွတ်ခဲ့လို့ပေါ့နော်အဲ့လိုပဲပြောအောင်အဲ့တော့နောက်ပိုင်းကျရင်ရောဒီလိုဒီ၄ယောက်ပေါင်းပြီးတော့လှုပ်ရှားဖို့ရှိသေးလား၄ယောက်က collaborate လုပ်ဖို့လေပရိသတ်ကတော့မျောပေါ့နော်မျောနိုင်သမျှတော့မျောဒါပေမဲ့ကျွန်တော်တို့ရာဆက်သွယ်မပြတ်ပါဘူးအဆက်သွယ်တော့မပြတ်ဘူးသို့တော်လည်းအကိုရဲ့ဘယ်လိုပြောမလဲကျွန်တော်တို့ရာအိမ်အောင်နေလဲကြဟလားအားလုံးကလည်းအခုဆိုတယောက်တနေရာစီတောင်ဖြစ်နေတော့တချင်းလုံးမယ်ဆိုတဲ့အခြေအနေတော့လုံးရင်တော့ဖြစ်မှာပေါ့နော်ဒါပေမဲ့လည်းနည်းနည်းတော့အရင်ထက်တော့ပိုခက်ခဲလာတာပေါ့ဟုတ်ပြီလုံးဖို့တော့ဆန္ဒရှိတယ်လုံးမယ်လို့လည်းမျှော်လင့်ထားပါတယ်
ထွက်လာပါလိမ့်မယ်ဟုတ်ပြီအဲ့တော့ဒီလေးအခုတကူတော်ခွေတို့ဘောင်းတယ်ဒါဆိုရင်တချင်းဘောင်းဘလောက်လောက်ထိဖန်တီးပြီးပြီလဲအားလုံးပေါင်းတော်တော်များကျွန်တော်စီးရီးယား၅ခွေတကူတော်ခွေက၅ခွေဆိုတော့ငါးခွေတိတိလုံနေတာအများကြီးရတယ်နော်ကျွန်တော်လှုပ်တယ်မောင်းမြင်မရှင်းလှုပ်တယ်မှတ်မိလားအရင်တော့လောက်လောက်ထိ public ကိုခြားပြပြီ official ထုတ်ခဲ့တဲ့တချင်းတွေဆိုတော့ကျွန်တော်ထင်တယ်အပုပ်80ကျော်လောက်တော့ရှိပြီဟုတ်ပြီအပုပ်80ကျော်လောက်ရှိအဲ့ထဲမှာပေါက်တချင်းတွေကတော့အပုပ်40လောက်ရှိမှာမှန်တယ်တော်များပေါက်တယ်ဟုတ်ကျွန်တော်ဆိုလို့ရှိုးဆိုလို့ရတဲ့တချင်းတွေပေါ့နော်ဟုတ်တယ်ဟုတ်တယ်အဲ့လောက်တော့ရှိခဲ့ပြီဟုတ်ပြီဒါအရင်ရေးကြည့်ပါတယ်ဆိုတော့တယောက်ပါတော့အဲ့တော့အဓိကအဲ့လိုမျိုးတကူတော်အခွေတွေတဲကနေအမတ်တရတချင်းဆိုရင်ဘာဖြစ်မလဲတကူတော်ခွေတွေမှာအမတ်တရတွေကပထမဆုံးထွက်တဲ့အခွေဆိုရင်ကျွန်တော်ပထမဆုံး New Evan အဲ့ထဲမှာဆိုရင်ဒီမုံနဲ့ဆိုပေမဲ့အဲ့တချင်းကအမတ်တရအဲ့ထဲမှာပပဝရီလို့ဆိုတာကျွန်တော်ရဲ့ပေါက်တချင်းပေါ့နော်အမတ်တရဒီမှာနာမည်တွေကြောင့်မေးဦးမယ်ဒီလေးဆက်ပြောစစ်အဲအဲ့လိုတခွေတခွေတိုင်းမှာရှိပါတယ်အော်တိုဘိုင်ဒီကြတော့နန်းသူစားအဲပြီးတော့နောက်ထပ်အရှိမီနောက်မီကြတော့အဲဒီနှေးသွားတယ်လို့မောင်းချီဦးလို့ပြီးတော့ gravity ခွေမှာကြတော့ချစ်လိုက်တို့အဲအဲ့လိုပေါ့နော်အခုဒီနောက်ဆုံးထွက်တဲ့ poster ရဲ့ဘက်မှာဆိုရင် lost တို့အဲပြီးတော့အသေးလေးရဲ့တို့အဲကျွန်တော်အဲ့လို event နိုင်မှာလို့နှစ်ပုတ်စီလောက်တော့အဲ့လိုဟုံးငနေပေါက်တဲ့နေရာမှာပါတာပေါ့နော်ဟုတ်တယ်အဲ့ဒါမဲ့နာမည်ပေးရတာလေး necessary ပပဝတီတို့နန်းတို့ ਨੇ ပဲဘလို့ idea လဲဘာဘလို့မျိုးညီလေးဒီနေ့တခုတော့ညီလေးရဲ့တခုယင်းနေကအစွဲလေးတခုတော့ရှိမှာပေါ့နော်အဲဘလို့ရမလဲပြောရမှာနည်းနည်းတော့ quiet တော့ရှိမိမလေးရိုက်လေးအာဘာဖြစ်ပါဦးနန်းစားပါနန်းစားပေါ့နော်အဲကြီးတော့ဟုတ်နေတယ်မဟုတ်ပါဘူးအဲအဲ့လိုလို့ပါဘူးနန်းစားလေးတွေပေါ့နော်ခန္ဓာချက်ကတော့ဒီရင်ဘက်တစ်ခုတွေကပဲထွက်တာပဲဒါပေမဲ့အဲ့လိုတခြင်းနာမည်လေးတွေကြတော့နန်းစားလေးတွေပေါ့နန်းဆိုရင်တော့တောင်ပေါ်သူသူစားဆိုရင်တော့အညာသူဩနင်းနေရလဲနင်းနေရလဲအဲ့လိုအညာသူအဲ့လိုနဲပယ်လေးကိုလိုက်ပြီးတော့ကမာလေးကိုအဲ့လိုနာမည်ပေးထားတာဒါပေမဲ့လည်းတကယ်ပြောင်းချုံကြည့်ရင်တော့အဲ့လိုကိုအဲ့လိုကိုချစ်တဲ့ကိုကြိုက်နေတဲ့ကမာလေးတယောက်တည်းကိုပဲရည်ရွယ်ပြီးတော့နာမည်ပြောင်းပေးလိုက်တာပေါ့နော်တချင်နာမည်ပေးရလဲစားတယ်အဲမှန်တယ်စားတယ်အဲ့ကျတော့အဲ့လိုကျိုးပေါ့နော်နည်းနည်းလူတွေမှတ်မိလွယ်တော့အောင်ကျွန်တော်အဲ့လိုပေးလိုက်တာပေါ့အဲ့လိုအဲ့လိုဩဟုတ်ပြီဒါတဲ့အဲ့ဆိုရင်ဒီမှာဒီလေးအမျိုးသမီးတို့ကဓာတ်ရိုက်ဖီကျူးထားတဲ့တချင်းဆိုတော့ဘာပြောလဲမုံနေဆိုရင်တော့ကာကချုပ်လိုက်မုံနေဆိုရင်မုံနေဆိုပြီးပြန်အာဟုတ်ပြီပြန်အဲ့လိုဒီချင်းနဲ့သူနဲ့အမှတ်တရဘာဖြစ်မလဲအာကျွန်တော်အဲ့ချင်းကိုအဲ့လို chorus လေးရတဲ့အချိန်မှာကျွန်တော်အိမ်ရှိကျွန်တော်တိုက်ခိုင်းအိမ်ရှိဝရန်နာလေးမှာကျွန်တော်သူ့ကိုနင်မလာနဲ့ရောသွားဆိုပြီးအဲ့လိုတအားပြောဆိုပြီးတကားကိုလော့ချပလိုက်တာဟာသူထွက်သွားကျွန်တော်အဲ့မဲ့ဝရန်နာလေးကနေသူလှမ်းကြည့်ကြည့်ချင်မှသူထီလေးဆောင်ထီပါရဲ့ထီမဆောင်သူကထီဆောင်မို့သူမေ့နေသူငိုပြီးဆင်းသွားတယ်ကျွန်တော်လည်းဝန်သားကြည့်ပြီးကျွန်တော်လည်းငိုနေမိရဩငါစိတ်မကောင်းလိုက်တာငါဘာပြောအဲ့လိုပြောလိုက်မိသွားတယ်ပေါ့နော်အဲ့ဒီမှာငါနင့်ကိုမုန်းနဲ့ထပ်ပိုတယ်ငါအော် happy ပြောခဲ့ပေမဲ့လည်းပြန်တွေးမိလိုက်တိုင်းမှနင်မမြင်နိုင်တော့ငါမျက်ရည်များဆိုတဲ့စကားလုံးကအဲ့ဝရန်နာမှာထွက်တာအော်သေစရာသေစရာအဲ့လိုထွက်တာကဲပြီးတော့မှအဲ့ဒီချင်းလေးဖန်တီးပြီးရောပြီးသွားပြီဗောအဲပြန်ချော့လိုက်တာဗောကျွေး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 ဟုတ်ပြီโอเคโอเคအဲ့တော့နောက်တစ်ခုကအမအဲ့ဒီနောက်ရင်မွေးနေလားမသိဘူးကိုကောင်းကြီးတို့ခဏခဏဘာလဲဒီမိသားစုနဲ့ဘယ်လိုတချင်းနေအဖွင့်ပြီးတော့ကဲရတယ်ဆိုရင်ဘယ်လိုမျိုးဗောနော်မောင်းချစ်ဘူးအဲ့မျိုးလေးဗောမျိုးစုံဗော remix ပဲဖြစ်ဖြစ်လောက်တာဗောဒါပေမဲ့ညီလေးရဲ့အဲ့အဲ old school new school ဗောနော်ပေါင်းဖက်ပြီးတော့လောက်ရတဲ့ idea ရောအဲ့မောင်းချစ်ဘူးတချင်းနဲ့ပတ်သက်တဲ့အဲတခုပြောစရာလေးရှိရင်ပြောပြောအဲ့တချင်းကကျွန်တော်ထွက်တာထွက်တယ်ပေါက်သွားတဲ့အချိန်မှာတော်တော်များများအနီနွဲ့ဝင်ရဲ့တချင်းဟောင်းကိုကျွန်တော်က remix ပြန်လုပ်တယ်လို့ပဲလူတွေကထင်နေပါတော့တကယ်တော့လို့မဟုတ်ကျွန်တော်ကကျွန်တော်ငငယ်လေးကလို့ကျွန်တော်ကြိုက်တဲ့အလိုအဆူတော်ကြီးရှိရပါတော့ကျွန်တော်လည်းငငယ်လေးတွေကကြိုက်တယ်အနီနွဲ့ဝင်ကိုလည်းကျွန်တော်ငငယ်လေးတွေကကြိုက်တယ်သူတချင်းလေးဆိုလည်းနားထောင်အဲ့တော့ကျွန်တော်အနီနွဲ့ဝင်နဲ့မြန်ငါသူ့ကိုတချင်းရေးပြီးငါတွဲဆိုလိုက်ရင်ဘလောက်ကောင်းမလဲပေါ့နော်ဟုတ်ပြီဗျာအဲ့လိုတွေးပြီးကျွန်တော်သူ့ရဲ့တချင်းလေးကိုနားထောင်နေနားထောင်ပြီးသူ့ရဲ့ flow ကိုကျွန်တော်မှတ်တယ်သူ့ရဲ့အတန်ကာလာနဲ့ line မဲ့ဟာကိုကျွန်တော်စဉ်းစားပြီးကျွန်တော်ရေးတာပေါ့နော်ဒါပေမဲ့တချင်းကပေါ့ပေါ့ပါလေးပဲဒါပေမဲ့ရည်ရွယ်ချက်ကတော့ကြီးရေပေါ့နော်အဲ့လိုနဲ့ကျွန်တော်လုပ်တယ်အနီနွဲ့ဝင်ကနည်းနည်းအဲကြီးများတယ်ပေါ့နော်မှန်တယ်မှန်တယ်ငါသားအန်ဒီကငါသားကိုတော့သိပါတယ်ဒါပေမဲ့အန်ဒီကတချင်းမကောင်းရင်မဆိုးဘူးနော်သားအန်ဒီကအမနာကိုတခါပြောပြတာအန်ဒီကတချင်းကောင်းမှအန်ဒီနဲ့ဆင်ပြေမှဆိုးမှအဲသူကအဲ့လိုဟာအန်ဒီရဲ့အန်ဒီနဲ့လိုက်မှာပါအန်ဒီတက်တာရည်ရွယ်ထားပါအန်ဒီကိုပို့ပေးမယ်အန်ဒီနားထောင်ကြည့်ပါအဲ့လိုအဲ့လိုမနေပြောတော့မှအေးသားပို့ပေးလိုက်ဆိုပို့လဲပို့ပြီးတော့မကြဘူးသူပြန်ပြောတယ်ဖုန်းပြန်ဆက်တယ်ဒါလေးဆိုမယ်လေးတဲ့အန်ဒီဆိုမယ်လေးတဲ့အန်ဒီဆိုပေးမယ်တဲ့အဲသူသဘောကျတော့ဆိုမယ်ဆိုရနောက်ရက်သူတန်းချင်းချင်းပြီးတော့စတူဒီယိုမှာတွင်းအာတွင်းတော့လေအန်ဒီကလုံးဝအန်ဒီဖြတ်သွင်းမှာဒါရှိရ rest ဒါခေါ်ရဖြတ်တယ်မဖြတ်ဘူးဇက်တိုက်ပဲ
သတိုက်သွင်းတာဟာအနေနဲ့တော့မဖြစ်မဖြစ်ဘူးသတိုက်ပဲဒါလေးရတယ်အနေဆုံးပဲကျွန်တော် note တွေမေးရကျွန်တော်ရဲ့ flow ကိုသူနားထောင်နေထုံးပြီးသူ dance ဆိုသူကအဲ့လိုနဲ့လှုပ်ဖြစ်ခဲ့ရပေါ့ okay ဒါတော့အရင်ခေတ်ကလူကြီးတွေကအဲ့လိုမျိုးဆိုတာနော်ဟုတ်တယ်ကျုပ်ဆရာကြီးဆွဲမလျှော့ဘူးမရဘူးမရဘူးအဲ့လိုမျိုးဟိုဒီငါတို့ computer နဲ့ပြန်ပြီး edit ပြန်မလုပ်ဘူးမလုပ်ဘူးဟိုစတော့ကြွေးတာကြွေးရနောက်ခုနကပြော chorus နှစ်ခေါက်ဆိုရင်ရှေ့တစ်ခေါက်နဲ့နောက်တစ်ခေါက်ကော်ပီမကူမကူဟုတ်တယ်လုံးဝမကူမကူမမိရမကူရှေ့တစ်ခေါက်ကအဲ့ဒီ move ကတစ်မျိုးတဲ့နောက်ကအဲ့ဒီ layer လေးတဲ့ကသူ energy level မတူဘူးတဲ့ဟာဟုတ်တယ်ဖြုတ်တယ်အပေငန်းခံတယ်ကိုရီဆိုရင် copy ရော့ဒီဟာအကြိုက်ဆုံးဆိုပြီးတူတူပဲလေနော် face လောက်လိုက်တာလေဟုတ်တယ်အာနောက်မဲ့လူကြီးတွေကအဲ့တော့နမူနာယူရမှာနော်ဟုတ်တယ်ဒါတော့ဘာပြောလေဟိုအခုလိုမျိုး collaborate ရအောင်လုပ်နိုင်နေဆိုတော့ဒါ personality ပေါ့နော်ဒီဒီပြီးတော့ communication ဒါလည်းညီလေးကကောင်းလို့ဖြစ်မှာပါနော်ဟုတ်ကဲ့ကံကောင်းတာပေါ့နော်ကျွန်တော်လည်းလို့လုပ်ဖြစ်တာနောက်ထပ်လည်းအများကြီးရှိပါသေးတယ်အဲ့လိုမျိုးကံကောင်းတဲ့သူတွေနဲ့တော့လုပ်ဖြစ်တာပေါ့ကျွန်တော်ကြီးရတဲ့လူတွေတော့အများကြီးပဲဒါပေမဲ့ဒီမှာတော့အနေနဲ့ဝင်ရတော့လုပ်ဖြစ်ခဲ့တာပေါ့နော်စာသားတွေဖန်တီးတဲ့တေးရတဲ့ဘက်ကိုသွားမယ်ဒီခါညီလေးဘာလို့အဲ့လိုတတ်တန်နေကိုွေးသွားပါပြီတော့စေးပေါင်းခါတယ်ညာတော့အဲ့လိုမျိုးပေါ့နော်ဟိုဒီဒါတော့လူတိုင်းသိတဲ့စာပဲဒါပေမဲ့ညီလေးဆိုလိုက်တော့မှအဲ့ဒါတူတူကြီးကြလားတော့ပုံပြီး sensitive ဖြစ်သွားတဲ့ဟာမျိုးပေါ့နော်အဲ့တချင်းစာသားတွေထဲမှာညီလေးအရေးသားလေးတွေပုံဖော်တဲ့အခါမှာကြာရင် idea ကိုဘယ်လိုဆွဲထုတ်ပြီးတော့ပရိသတ်ကိုဘယ်လို message ပေးခြင်းလဲအဲ့လိုမျိုးလေးစဉ်းစားလေးပေါ့အရေးပိုင်းလေးညီလေးအရေးပိုင်းကိုပြောရမယ်ဆိုရင်ကျွန်တော်ကအချစ်တချင်းအသေးခွဲတချင်းတွေပဲတကယ်စုနေခဲ့တာပေါ့နော်စုနေခဲ့တဲ့အချိန်မှာအသေးခွဲတချင်းတွေကဘယ်လိုခေါ်လဲအချိန်ပေးရတယ်ထင်သလောက်အုံငနေဖြစ်ဖို့တချင်းကျွန်တော်မှမရှိဘူးဖြစ်နေတာပေါ့နော်အဲ့တော့ငါပုံမှန်တော့ဆိုလို့မရဘူးငါပုံစံတစ်ခုတော့ပြောင်းကြည့်မယ်လို့ပြောင်းကြည့်မယ်ဆိုကျွန်တော်အိုက်ဇက်ကလုံးလေးကိုကျွန်တော်ထွက်လာတာပေါ့နော်ထွက်လာတော့ကျွန်တော်စပြီးဆိုတဲ့အချိန်မှာကျွန်တော်ဘီယာဘော်ဒါတွေကလည်းဟာမင်းဘာတွေဆိုနေလဲရနေစမ်းမှာနေစမ်းမှာတစ်တော့မှာအဲ့ဒါတက်လာလေဟုတ်ကဲ့အဲ့ဒါတစ်တော့မှာတက်လာနော်ဟုတ်တယ်အဲ့လိုမျိုးဟိုလိုခေါ်လဲပုံမှန်မဟုတ်တဲ့ဟာမျိုးကျွန်တော်ဆိုလိုက်တာပေါ့နော်ဆိုပြီးအဲ့ဒီအချိန်က6လကြာမှပေါက်တာ6လကြာသွားတယ်ထွက်ထွက်ချင်းမှမပေါက်လူတွေလည်းမသိဘူးအဲ့ TikTokTikTok အဲ့တော့ကျွန်တော်မှတ်မိသေးတယ် TikTok ဆိုတဲ့ဟာဒီမှာသချင်းတွေပောက်တဲ့ခေတ်တော့မရောက်သေးဘူးပေါ့နော်အဲ့ကျွန်တော်သချင်းပောက်တဲ့အချိန်မှာအဲ့ TikTok ဆိုတဲ့ဟာကြီးပောက်ပြီးတော့ TikTok မှာသချင်းတွေကပောက်ပြီးတော့ဒီ Facebook ပေါ်ပြန်ရောက်လာတဲ့အချိန်မှာဖြစ်သွားတာအဲ့တော့ဆိုမင်း TikTok တွေဘာလို့သုံးနေရလဲတော့အလိုအပြောခံခဲ့ရတာပေါ့နော်ဒါပေမဲ့လည်းအခုကျတော့ TikTok ကလုံးဝဟိုလွတ်ထားလို့ရတယ် platform မဟုတ်တော့ကျွန်တော် music သမားတွေအတွက်ကအရင်ရောအဲ့မှာဟိုဖောက်ဖို့အတွက်ပေါ့နော်အရင်လှုပ်လို့ promotion လုပ်လို့ကောင်းတဲ့နေရာ platform တစ်ခုဖြစ်လာတာပေါ့နော်อ๋อဟုတ်ပြီကဲအဲ့တော့အခုဒါ music video တွေဖန်တီးတဲ့ခါမှာကြာညီလေးနည်းနည်းအချိန်ယူသလားလို့ချက်ချင်းဒုံတိုင်း ground ဆိုအဲ့လိုအလွယ်တကူအဲ့လိုမလုပ်လိုက်ပဲねအဲ့လိုဖြည်းဖြည်းချင်းဒီဟာကိုပရိသတ်ရေနဲ့ရောက်သွားအောင်ပြီးတော့အများကြီးစဉ်းစားပြီးမှကြိုတင်ပြင်ဆင်ပြီးမှဖန်တီးရဲဆိုအဲ့ဒီ MTV နဲ့ပတ်သက်ပြီးတော့ပြောပြပါလားတခုညီလေးအားဆိုင်မှုmusic video ကတော့ကျွန်တော်ကကိုရိုင်းရေးရကောင်နေဆိုတော့music video မရိုက်ခင်ကလေးကဒီသချင်းကိုရေးကလေးကဒီသချင်းကိုတော့ဘယ်လိုပုံစံနဲ့ပုံဖော်မလဲပေါ့အဲ့ဒါကိုကျွန်တော်ကောင်းနေမှာရှိတယ်။ Oh the writing sense. The writing sense. ကျွန်တော်အဲ့ဒါလည်းရှိရပေါ့နော်။အကြောင်းမှလည်းသင်ခဲ့ရတဲ့အတွက်အဲ့ sense ကိုကျွန်တော်စဉ်းစားထားပြီးဒါဒါပေမဲ့အဲ့ဒါကိုအဲလိုအချိန်တစ်ခုယူရတယ်ဆိုတာ budget ပြီးတော့ရိုင်းမဲ့ writer ယူရတယ်။အဲ့လိုမျိုးတွေကြောင့်သေချာတော့ကျွန်တော်အများလုပ်တယ်။ဒါပေမဲ့အဲ့ sense ကတော့ကျွန်တော်တို့ကငိုရေကသချင်းရေးကြတဲ့ဒီပုံမှာဘယ်လိုပုံစံရိုက်မလဲဆိုတာကျွန်တော်ကောင်းကောင်းတွေးထားပြီးသား။အဲ့အတွက်ကိုလိုချင်တဲ့ writer နဲ့ညှိရတယ်ပေါ့နော်။အဲ့မှာအချိန်ကထပ်ပြီးရပြန်ပြီးတော့ budget ဘတ်ဂျက်တစ်ခါကျရင်ကိုလို့ရှင်တာတာကြီးနေဘတ်ဂျက်ကမရှိမရှိရစပွန်ဆာရှာတာတစ်ခါအဲလိုမျိုးပေါ့မလွယ်ပါဘူးရရရလဲဒါပေမဲ့လေကျွန်တော်တို့ဟိုမှန်းတဲ့လောက်ကြီးမှုန်းရင်တော့မှအဲကျွန်တော်လို့မှန်းထားတဲ့အတိုင်းတဝက်လောက်ဖြစ်ဖြစ်တော့ရအောင်တော့အမြဲတမ်းစူးစမ်းပြီးရအောင်လုပ်နိုင်ပြီးတော့အဲ့လိုပဲထုတ်နိုင်ခဲ့တာပေါ့နော်ဟုတ်ကျခုနကြောင်းလို့ပြောလိုက်တယ်ဘယ်ကြောင်းမှာဘယ်လိုအော်ကျွန်တော်ကဘွဲရတာယင်ကြီးမှုတက်ကတူကယင်ကြီးမှုတက်ကယင်ကြီးမှုတက်ကတူကအော်မြန်မာသချင်းတွေမှာ AC ရတာဟုတ်မှန်းကျွန်တော်ရုပ်ရှင်မေဂျာရုပ်ရှင်မေဂျာရုပ်ရှင်မေဂျာဟုတ်ပြီအော်ဒါဆို director ကြီးလုံးဝဟိုလုပ်လို့ရတဲ့အနေထားရှိရတော့ရုပ်ရှင်မေဂျာလေဟုတ်တယ်အကုန်စုံနေကျွန်တော်ကဩဟုတ်ပြီဒါတော်တော်များ interview တွေမှာဖြေဘူးလားဒီဒီဖြေဘူးပါတယ်ဖြေတော့ဖြေရတယ်ဒါပေမဲ့အလိုပေါ့နော်ဟိုအမြဲတမ်းတော့မပြောပြဘူးပေါ့ဂျုံနေချိန်တော့ပြောပြတယ်ဩရုပ်ရှင်မေဂျာနဲ့ပတ်သက်ပြီးတော့အကောင့်တွေဖော်တဲ့ခါမှာကြာကိုယ့် music video မှာပို့ပြီးအသံတာပေါ့ color grading တွေကစအကုန်ကြီးလေးကောင်းကောင်းကိုယ့်ဟာကိုဒါကောင်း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 သိရလေ director live ညှက်ချလို့မရတော့ဒါပေါ့သူများမသိရလူထက်တော့နည်းနည်းပိုသိနေရပါဘောဒါပေါ့ဒါပေါ့ဟုတ်ကဲ့မျက်မှန်အဝါရောင်လေးအကြောင်းပြောအောင်ကွာမျက်မှန်အဝါရောင်လေးကောင်းပါလေးနေလေမျက်မှန်အဝါမျက်မှန်အဝါလေးကမျက်မှန်အဝါလေးကကျွန်တော်တို့ကဘယ်လိုကောင်းလဲတောင်းတောင်းဘယ်လိုပွဲရီသွားရဲဆိုရင်မျက်မှန်တက်တယ်ပေါ့နော်တက်တယ်ဆိုတာလည်းဘာကြောင့်လဲဆိုတော့ကျွန်တော်မျက်လုံးကအမြဲတမ်းအဲ့လိုရဲနေတက်တယ်လို့အပူရင်းမမြရင်လည်းရဲမျက်မှန်တက်တယ်တက်တယ်ထဲမှာမှအဝါကဘာကြောင့်တက်တာလဲဆိုတော့
လောကကြီးကမှောင်ပါတယ်ဆိုမှညပွဲတွေဆိုတော့အမဲတက်ရင်ပုံမဲသွားမှာဆိုတော့ဘောပါလေဘောပါလေအဲအမြင်ပြီးရှင်းပြောင်းနေအဝါရောင်လေးဆိုတက်တာဒါပေမဲ့အဲ့ဒါတော်တော်များကျွန်တော်မေးတယ်မင်းတက်တယ်မြန်မြန်လေးပြရတဲ့ငါတက်ကြည့်အောင်ဆိုပြီးဘော်ဒါတောင်းတောင်းတက်ကြတယ်သဘောကျလို့ကျွန်တော်အဲ့လိုကြောင့်တက်ဖြစ်တာပါမြန်မြန်အဝါကြီးမှလည်းရှိပါလေသူကအဲ့ဒါအညီလေးပြောလက်ခံတယ်ဟုတ်တယ်နော်ဒီမြန်မြန်အဝါစီခုနပြောဆိုညဘက်မှာကြာရင်အဲ့ဒါပို့လင်းသွားလင်းသွားကြည့်လို့ရန်ကားမောင်းလို့လည်းရတယ်ဟုတ်တယ်ကားမောင်းကြည့်မျက်မှန်ဟိုအတက်ပြီးကားမောင်းကြည့်အကုန်လုံးပိုလင်းနေတယ်ဟုတ်တယ်ဟုတ်ပြီ focus on ပိုပြတ်တယ်လို့ပဲ focus ပိုပြတ်ဟုတ်ပြီအမှန်တခြားအကြောင်းကြီးဆိုရင်တခြားဟို color တွေကဟိုအကုန်ပြောင်းတော့ပေါက်ပြတ်သွားတယ်နော်ဟုတ်တယ်ကိုအခုပါလာအခုတော့ပါလာတယ်အဲ့ထဲမှာတည်းအဲ့ထဲမှာတည်းပါလာတယ်တက်ပြအောင်မလားရပါပြီဟုတ်ပြီကဲညီလေးအဲ့လိုဒီ tattoo ရဲ့ဝါသနာပါတယ်ထင်တယ်နော်ဟုတ်အဲ့လိုပရိသတ်မသိသေးတဲ့နေရာတွေမှာထိုးတာရှိသေးလားပရိသတ်တော်များတော့သိနေပါပြီ။ဟုတ်လား။ကျွန်တော်နောက်ပိုင်းမထိုးထိုးကျင်တာညားမယ်။အဲ့လိုပါနော်။အမေတို့ကရောအိမ်ကအိမ်အောင်တတ်ထားရော။အဲမထိုးအရင်မထိုးရတော့ဘူးလို့ပိတ်ပင်လိုက်တော့တိတ်မထိုးပြတ်တော့။အရင်ခေါ်လို့မရတော့ဘူးပေါ့။အဲပေါ့နော်။အဲ့လိုမျိုးအသက်ကြီးလာရင်တတူးနေပါလို့မှလဲဆိုတော့အဲ့လိုတော့မဟုတ်ဘူးလေနော်။ဒါကျွန်တော်တို့ရဲ့ဟိုဘယ်လိုခေါ်လဲ။ဘဝမှာကိုလုပ်ခဲ့တဲ့အဲ့လို history အမှတ်တရတွေကိုကျွန်တော်ကထိုးတာ။ရှောက်ထိုးတာမဟုတ်တော့ကျွန်တော်ကထိုးကျင်တာပေါ့။ထပ်ထိုးပါအောင်မယ်။ကဲအဲ့ဒါဆိုရင်တော့ညီလေးရဲ့မိသားစုထဲမှာမှအခုလက်ရှိအချစ်တော်လေးပေါ့အဲကျွန်တော်အိမ်တော်မကြခင်နဲ့ကြပြီးဗာမားညီလေးဘက်ကခံယူချက်တွေပြောင်းလဲသွားလဲကြည်ကြည်နေမှာနော်အဲ့တော့တေချာမှာတော့အဲ့မှာချစ်ရတယ်ထင်တယ်ကြောက်ပါဆိုလည်းမှန်ပါတယ်နားကြီးမှကြောက်တာဗာမားမိမိလည်းဗာတိသားလည်းအာကျွန်တော်အင်္ဂါသူကစနေအော်ဟုတ်ပြီစိတ်ကြီးစိတ်ကြီးကြီးရောကြီးရဲ့အဲတော့ဘာကွာမလဲဆိုရင်တော့ကိုယ်ပိုဝလာတယ်ဗောနော်ကျွန်တော်ပိုဝလာတယ်စာတော့ရတယ်ပိုဝလာတယ်နောက်တစ်ခုကတော့အလုတ်ပိုလုတ်ဖြစ်တယ်ဗောနော်အာကျွန်တော်အဲ့လိုတကောင်နေနေတော့ကြတော့အဲ့လိုဒီလုတ်ဆိုရင်ဒီလုတ်ကစိတ်ပါမှလုတ်မယ်တို့ဒီလုတ်ဆိုမလုတ်တော့ဘွာတို့အဲ့လိုဘာဖီရမှာမရှိအခုကလုံးဝနောက်ကမိုးလင်းတာနဲ့ဖီအားကြီးမထသေးဘူးလားလို့ဖီအားကြီးနဲ့စာအဲ့တော့အလုတ်ကပိုလုတ်ဖြစ်တယ်ပြီးတော့ဘွားအတွက်အဲ့လိုဗောနော်ဟိုတကယ်မိသားစုဘွားအတွက်အချိန်ပေးဖို့လို့လိုအပ်တဲ့ step by step တွေကြတော့အဲအိမ်အောင်နဲ့ကြတော့ပို့ပြီးတော့ down seat လာတာပေါ့နော် down seat လာတယ်ပြီးတော့ကျွန်တော်ကမိမရရဲဆိုတာထက်ကျွန်တော် manager ရတာဟာ manager ကြီးရသွားတာပေါ့နော်ကျွန်တော်မသိတဲ့ပွဲတွေလည်းလက်ခံတယ်ကျွန်တော်မသိတဲ့နေရာတွေလည်းစုခိုင်းတယ်ကျွန်တော်ပွဲမသိဘူးငါပွဲလက်ခံထားတယ်မနေ့ကဖန်နေသွားဆိုဟာနင်းတော့ဘာလဲကျုံမပြောလက်ခံလိုက်ပြီးဘယ်မှာသွားစုအာအေးပါလို့အသေးမောင်းတာမောင်းတာဒါလည်းကောင်းပါကောင်းတဲ့ကွက်တွေကြီးပဲပြောနေပါတယ်ခင်ဗျာကောင်းတဲ့ကွက်တွေကြီးပဲပြောနေပါတယ်ခင်ဗျာနည်းနည်းလေးများလူငယ်တွေအတွက်အတူယူစရာပေါ့နော်အမှုပညာရှင်တွေအိမ်အောင်ပြုတဲ့အခါမှာကျွန်တော်တို့ဒီလိုမျိုးအမျိုးသမီးဘယ်လိုမျိုး management ပြန်လုပ်ရမလဲတို့တွေအားနှက်ချက်လေးတွေများကောင်းတဲ့ချက်ကြီးပဲကြားနေရတယ်ဆိုတော့လေငယ်ပြင်းမှာဆိုတော့ပြိတ္တကိုမကောင်းတဲ့အချက်ကဘာဖြစ်မလဲဆိုရင်ပြောမယ်နော်နည်းနည်းပြောမယ်လို့ပြောပြသားကိုကိုဟိုဟာလေးလို့ဝေးပါအောင်ကိုကိုဒီဟာလေးလို့ဝေးပါအောင်ကိုကိုဟိုဟာဖြစ်တယ်ကိုကိုအဲ့ဒါတော့မကောင်းတဲ့အချက်ပဲမိုးလင်းလာတာနဲ့ကိုကိုပဲကိုကိုခိုင်းသလားမမင်းနဲ့ကျန်းနေတုံနေတာတွေ့ဘူးတယ်ရေတွေခတ်တုံနေတာတွေ့ဘူးတယ်ဟုတ်တယ်ဟုတ်ဟုတ်တယ်အဲ့ဒါတွေတော့ပူလာတာပေါ့နော်အဲ့ဒါတွေတော့ပူလာတယ်အဲ့တော့မကောင်းတဲ့ချက်ပါမကောင်းလည်းမပြောပါဘူးမကောင်းတော့ဘူးအောက်ချီခိုင်အောင်ဆိုပြီးတော့လေ့ကျင့်မိတာပါလေ့ကျင့်မိတာပါနော်အဲ့လိုအိမ်တော်ဦးစီးပြီးတာသွားကဲအဲ့တော့အခုညီလေးပြိတ္တာတွေနဲ့အဲ့လိုပြန်ပြီးတော့ family dinner မှာလောက်တာမျိုးရှိတယ်အမှတ်တရရရှိတယ်အဲ့တော့နိုင်ငံလုံးမှာရှိနေရခါပြီးတော့ပြည်ပမှာရှိနေတဲ့သူတွေရောအဲ့လိုမျိုးပေါ့နော်ပြိတ္တာတွေနဲ့ဆက်ဆံရေးလုံးဝမပြတ်သွားအောင်ကြတော့ညီလေးအမြဲတမ်းဘာကြီးလို့ဖြစ်လဲပြီးတော့အဲ့ဒီထဲမှာတို့တွေတွေ့ဘူးတဲ့ထဲမှာဘယ်ဟာအမှတ်တရဖြစ်ဆုံးလဲပြောပါအောင်အဲကျွန်တော်အရင်ကပေါ့နော်အရင်ကအခုကျတော့ကျွန်တော်တို့အသက်တွေလည်းကြီးကုန်ပြီကျွန်တော်ဖန်နေဆိုကလေးတောင်ရကုန်ပြီပေါ့ဟုတ်တယ်ကလေးတောင်ရကုန်ပြီဆိုအရင်ကတော့ကျွန်တော်တို့ဖန်မီတင်လောက်ခဲ့တယ်ကျွန်တော်အဲ့ဒီမှာအမှတ်တရကတော့ကျွန်တော်မန္တလေးမှာလောက်ခဲ့တဲ့ဖန်မီတင်ကတော့အမှတ်တရပါနော်ဘဝမှာကျွန်တော်လည်းမရမကောက်စူးစမ်းခဲ့ကျွန်တော် in my life ဆိုရယ်ပွဲတပွဲလောက်ခဲ့ဘူးတယ်အဲ့တုန်းကတော့ဖန်မီတင်အကြီးဆုံးပေါ့ဒါပေမဲ့အခုချိန်မှာဖန်မီတင်ပြန်လောက်မယ်ဆိုရင်တော့ကျွန်တော်ဆန္ဒပြောလို့ဖန်နေရကလေးလေရနေပြီအဲ့တုန်းကဖန်နေပေါ့နော်အခုဖန်အစ်တီကြောက်လဲကလေးပေါက်စားလေးဖြစ်နေအဲ့တော့နောက်ပိုင်းညာဒီကာလအနေထိုင်နေရကျွန်တော်ဖန်မီတင်တွေကမလုတ်ဖြစ်တော့သူတို့ကတော့တောင်းဆိုနေတာပဲတချို့တော့ဒါပေမဲ့လည်းအဲ့လိုပွဲပဲလုတ်ဖြစ်တော့မယ်လို့ပဲအဲစိတ်ကူးထားတယ်ပေါ့နော်အာဟုတ်ပြီတဲ့အဲ့တော့နောက်ထပ်ထပ်ပြီးတော့ music နဲ့ပတ်သက်ပြီးတော့ဘာကြီးလုပ်ဖို့ရှိသေးလဲ music နဲ့ပတ်သက်ပြီးတော့ upgrade လုပ်ဖို့ပေါ့နော်ကျွန်တော်ဒီတလောလဲတချင်းနေလုတ်နေပါတယ်အစ်စ်တွေလုတ်တယ်ပေါ့နော်အခုမကြခင်မှာလဲအမမီဆန်နီနဲ့တချင်းထွက်ဖို့ရှိရယ်ပြီးရင်စနေနဲ့ကျွန်တော်နဲ့တချင်းထွက်ဖို့ရှိရယ်အဲ့ဒါရှင်နေရတော့လုတ်နေရပဲဒါပေမဲ့ပုံစံတွေကတော့မတူအောင်ပေါ့နော်မတူအောင်လုတ်တယ်ပြီးလို့နောက်နှစ်ထဲလောက်ဒီနှစ်ကုံလောက်ပေါ့နော်ဒီနှစ်ကုံနောက်ဝင်နောက်နှစ်ထဲလောက်ကြာရင်တော့ကျွန်တော်
ကျွန်တော်ရှေ့မှာလောက်ခဲ့တဲ့ပုံစံလေးနဲ့မတူတဲ့နောက်ထပ်ကျွန်တော်ရဲ့အဲ့လိုပုံစံတစ်မျိုးပေါ့နော်အဲ့လိုပုံစံမျိုး music တွေလုပ်ဖို့လဲရည်ရွယ်ထားပါတယ်။ဩအခုကြတော့ပပဝူဒီတို့နန်းတို့ပြန်မထွက်တော့ဘူးလား။အလုံးမကအလုံးနဲ့မထွက်တော့အခုချိန်မှာထွက်လို့မရတော့အဲ့တော့ရရတယ်ပေါ့နော်အလုံးမရတော့ဘူးမရတော့မရတော့နှလုံးသားလည်းရင့်ကျက်သွားပြီဆိုတော့လေအဲ့လိုမျိုးဘယ်လိုပြောမလဲအဲ့လိုချစ်စရာကောင်းတဲ့အဲ့လိုမျိုးနောက်ထပ်နာမည်တလေးနဲ့အဲ့လိုချစ်သခြင်းလေးရတော့ရေးပေါ့နည်းနည်းလေးအဲ့လိုပေါ့ဟိုအချိန်မပေးနိုင်တာတော့ဓမ္မမဟုတ်အဲ့လိုမျိုးမစဉ်းစားနိုင်တော့ဘူးပေါ့နော်အခုကဒါဒီ interview မှာကြည့်ကောင်းပြောတာပေါ့အင်းလေးရောဘာပြောရလဲဆိုကြ။ Okay, okay. အဲ့တော့ဒါဘာပြောခုဒီ interview ဆိုတဲ့ season ထက်ဒီဒါဟိုစကားစမြည်ပြောရင်ပေါ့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 နော်ပြိတ္တနဲ့မအိတ်ခင်လေးမှာကျွန်တော်တို့ဟိုဒါကိုချစ်တဲ့အမှုပညာရှင်လေးနဲ့အဲတွေ့ခွင့်ရအောင်လုပ်ပေးတဲ့ season ဖြစ်ပါတယ်။အဲ့တော့ထက်ရန်တခြင်းလေးအရမ်းမိုက်ပါတယ်။အဲ့ပြီးတော့ကိုယ်တိုင်ဖန်တီးတာဖြစ်တယ်ပြီးတော့ခုနပြောသလိုအခုမှတေးသေးချာချာဟိုဟိုတွေ့ပြီးတော့မှစကားပြောပြတာဆိုတော့အဲ့လိုမျိုးကိုယ့်ရဲ့အမှုပညာမျိုးစုံအဲကိုလေ့လာထားတဲ့အားပေါ်မှာမူတည်ပြီးတော့ကိုသွားတဲ့လမ်းကြောင်းတစ်ခုပေါ်မှာတကယ်ကိုအထောက်အကူပြပြနဲ့အဲပရိသတ်ကိုအမှုပညာစစ်စစ်ပေါ့နော်ဖန်တီးခြင်းလိုစိတ်ရှိတာကိုလည်းတွေ့ရဖြစ်တဲ့အတွက်အရန်ဝမ်းသာပေါ့နော်အဲရှစ်ဆက်ပြီးတော့လည်းအဲထပ်ပြီးတော့အလုပ်ပို့ပြီးကြိုးကြစားလုပ်ပြီးတော့ပရိသတ်ရဲ့အချစ်တော်တွေအများကြီးရပါစေလို့ဆုတောင်းပေးပါတယ်နော်โอเคအဲ့တော့ဒါနဲ့အဲ့တော့2024အတွက်တော့အကြီးမားဆုံးပရိသတ်ကိုချပြမှာပါရှိသေးတယ်။ရှိရောရှိရယ်မရှိရယ်လည်းမဟုတ်ဘူးဘယ်လိုပြောရမလဲဆိုတော့အဲရှိမှာပဲပြောပါတော့မယ်မပြောတော့ပါဘူး။ Okay ဒါဆိုပရိသတ်ကိုပါမှာခြင်းသေးလေပရိသတ်ကိုပါစကားလက်ဆောင်ပါခြင်းလေကျွန်တော်ဒီ Good Night Show မှာကျွန်တော်အစီအစဉ်ကြီးရှုနေပရိသတ်ကကိုကောင်းတို့ကအကုန်လုံးကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တခြင်းတွေလည်းထပ်လုပ်ပါအောင်မယ်ဒီထက်ပို့ပြီးတော့လဲပရိသတ်ကိုအချိန်ပေးနိုင်ပြီးတော့ပရိသတ်ကိုပို့ပြီးတော့ဖြော့ပြပေးနိုင်တဲ့အဆိုတော်တယောက်ဖြစ်အောင်ကြိုးစားနေပါတယ်လို့ပြောချင်ပါတယ်ခင်ဗျာဟုတ်ဟုတ်ပြီ Yeah Okay အခုလောလောဆယ်ထက်ရန်ဘာမှုဝင်နေလဲအခုလောလောဆယ်မှုလွမ်းမာလားဆွေးမာလားချစ်မာလားကြမ်းမာလားမုန်းမာလားအခုတခြင်းရေးမယ်ဆိုရင်ဘာမှုဝင်နေလဲကျွန်တော်အခုချိန်မှာဆိုရင်တော့ကျွန်တော်ပျော်တဲ့မှုပဲဝင်တယ်ပျော်တဲ့မှုဟုတ်ပြီ Yeah Okayအဲ့တချင်းနေနားထောင်ရင်ရောအဲ့လိုမျိုးနိုင်ငံခြားကဘယ် artist တွေအဲ့လိုမျိုးအဲ့လိုမျိုးအဆွဲရှိလားကျွန်တော်ကလို့ဆွဲမရှိကျွန်တော်ကအကုန်နားထောင်တယ်ဟုတ်ကဲ့မြန်မာနိုင်ငံလူတွေလည်းအကုန်နားထောင်တယ်ဟုတ်ဟုတ်ပြီကျွန်တော်ကအဲ့လိုဘယ်သူ့ကိုဆွဲရလို့မရှိကျွန်တော်လွတ်လွတ်လပ်လပ်ပဲဖန်တီးရတချင်းကြီးပဲအချင်းကြီးလေဟာကိုအဲ့လိုဆိုအင်တာတိန်လေးရေးတာအင်တာတိန်ဘာနဲ့လို့ recording ညာတော့ဖုန်းနဲ့ recording ဖုန်းနဲ့ recording လုပ်ထားတယ်ပြီးမှ iframe ကိုပြန်ချတယ်တချင်းကဘယ်နားမှရေးရဘယ်ချင်းကြီးရလို့မရှိဘူးတခါကျရင်ခီးသွားရင်လည်းထွက်တယ်တခါကျရင်ရေချိုးနေရင်လည်းထွက်တယ်Okay. အဲ့လို melody note တစ်ခုထွက်သွားတယ်ပေါ့နော်ထွက်သွားရင်အဲ့ chorus ကိုယူပြီးတော့ရေးတယ်။ဟုတ်ပြီ။တီးတော့အများဆုံး။ဘာ။တီးတာတော့တီးရဲ့သူကတော့ကျွန်တော်လုပ်တဲ့ music ပေါ်ထွက်လာတဲ့ frame မှုဒီမှာဒီပုံစံဆိုရင်ဘယ်သူနဲ့တီးရင်လိုက်မလဲပေါ့နော်။ဘယ်လိုပုံစံသွားရင်ကောင်းမလဲဆိုတာနောက်တစ်ဆင့်ထပ်စဉ်းစား။ Okay. အဲ့လိုမျိုး။ Okay. ဒါဆိုရင်တော့တော်တော်ပြည့်စုံပါပြီ။ပြည့်စုံ။အဲ့တော့ထက်ရင်ဒီထက်မကပေါ်ပြီးတော့အောင်မြင်ပါစေ။ပြီးတော့လည်းဂျာကြီးလည်းရှိသေးဆိုအောင်မြင်ပါပါသေးကြပါ။ပရိသတ်အချစ်တွေအများကြီးရပါစေဆုတောင်းပေးပါရစေ။ဟုတ်ကဲ့။